နော်အဲ့လိုမျိုးရတာပြောတာနော်အားကြောင့်မို့အခုကျွန်တော်တို့ပေးရမယ့်ပုံစံကဘယ်ဘက်လဲ longitude တဲ့ဘယ်နှပေးဘယ်ဘက်လဲ ship ပေးဘယ်ဘက်နော်ဒီ ship ပေးဘယ်အရှိပေါ့ဒီ longitude တဲ့ direction ကို 16mm ဘယ်နှချောင်းပေးရမယ်18ချောင်းပေးရမယ်ဒီဘက်ကို1 2 3 4အဲ့ဒီဆွဲရတာခက်လို့ကျွန်တော်မဆွဲပြချင်တာ1 2 4 5 6 7 9 5 10 11တော့ပါပြီဆွဲပြတော့နားလည်မယ်လို့တော့ထင်တာပဲเนาะအဲ့တော့ဒီလိုလှည့်ဆွဲပြလိုက်မယ်เนาะဒီဘက်ကခုနပြီပေါ့အဲ့တော့ခုနပေးအရှိရှိတဲ့တန်ချောင်းဒီ16မီလီမီတာဘယ်နှချောင်းသွားမလဲအစနဲ့တစ်ချောင်းသွားမလဲအဲ့တော့ဖူတင်ရဲ့2ကတော့ကျွန်တော်တို့ဘယ်လောက်ရှိမလဲဆိုတော့ဖူတင်ရဲ့2က16လောက်မှတူရှိရမယ်အဒီမှာship ပေးခွဲဘက်ပေါ့เนาะဒီ ship ပေးခွဲဘက်ကိုတွားမဲ့တန်ချောင်းဒီဘယ်နှချောင်းရှိမဲဆိုတော့16 mm 18ချောင်းရှိမဲပေါ့เนาะ15 16 18ပေါ့เนาะเราပြောတာပါโอเคအားရပါပြီရပါပြီဆိုတော့ကျွန်တော်တို့ဒါပြီးလို့ရပြီပေါ့เนาะပြီးလို့ရပြီဆိုတော့တက်လက်စားတယ်ဒီကောင်းဒီတော့9ပေ6ဆိုတော့ဒီကောင်းဒီထက်တော်ဝိတ်ပို့ပေါ့လိမ့်မယ်ဒီ point ရာလीဘယ်လောက်ပဲရှိမလဲဆိုတော့ဒီ point point နာမည်ကပါတယ်ခွန် point ခွန် point ခွန်ဆိုရင်တော့ weight down ပို့ပေါ့အောင်မှာ weight down ပို့ပေါ့မှာဆိုတော့လုံးမနေတော့မတွက်တော့အတူတူပဲပြီးလိုက်တော့မယ်1395ခွန်မဟုတ်ပါအေးကောင်ဘလောက်5.8ဖြစ်လိမ့်မယ်121ဆိုတော့ weight down ပို့ပေါ့အဲ့ဒါကြောင့်မို့ကျွန်တော်ကမတွက်တော့ဘူးဒီ3ခုအတူတူပဲပြီးလိုက်တော့မယ်နော်ဒါရယ်ကိုကျွန်တော်ဖြတ်လိုက်မယ်အဖြတ်ပြီးတော့ဒီဘက်ချမ်းက9ပြီနောက်တစ်ချမ်း10ပြီပွဲလောက်နဲ့ရတယ်အဲ့ဆိုပြီးသွားပြီပေါ့နော်အဲ့ဆိုကျွန်တော်ဒါတကယ် accurate ပေးရမယ့် footing တွေပေါ့နော်အဲ့တော့ footing တွေ footing တွေရဲ့ဒါ reset ပဲပေါ့နော်အဲ့တော့ကျွန်တော်တို့အရင်ဆုံး square လို့စဉ်းစားပြီးတော့တိုက်နေတဲ့ကောင်တွေကိုပေါင်းရတယ်ပေါ့နော်အဲ့တော့အဲ့ခါမှာကျွန်တော်တို့က combine ပုံ3သိရင်3နဲ့ triangular 3သိရင်3နဲ့ straight 3သိရင်3ပဲအဲ့တော့နောက်သင်ကြားစာမှာတော့ကျွန်တော်တို့ဒီကောင်တွေအကုန်လုံးပေါင်းပြီးတော့ကျွန်တော် straight footing ပေါ့နော်ထုတ်ပြအောင်မယ်ပေါ့နော်အခုကတော့ဒါကျွန်တော်တို့ဒါ combine တွေဝိုင်းနေရှော့တဲ့ပုံဖြစ်သွားတယ်ပေါ့နော်အဲကော်လန်တိုင်းတွေကဒီလိုဖြစ်မှာပေါ့အဒီနားမှာ14လက်မှာပတ်လေကော်လန်တိုင်းကြီးလိုက်ထည့်လိုက်
တွက်ထားတဲ့ result တွေကတော့ကျွန်တော်အသေးစိတ်ပြန်မထုတ်ပြတော့ဘူးအဲ့တော့ဟောအဆင်ပြေတလို့အဲ့တော့ column plan ပေါ့ okay အဲ့တော့ကျွန်တော်တို့တွေကဂယူဆိုင်တဲ့အခါမှာတစ်လုံးနဲ့တစ်လုံးထပ်သွားမလားလဲဂယူဆိုင်ရတယ်နောက်တစ်ခုကကျတော့ကျွန်တော် chance zero ကိုကန်နေမလား chance zero ကိုကျော်သွားမလားလဲကျွန်တော်တို့ကဂယူဆိုင်ရတယ်ပေါ့အဲ့တော့ဒါဆိုရင်တော့ဒါအခုကျွန်တော်တို့တွက်ထားတဲ့ဒီ6ထက်တိုက်ရဲ့ကဲအကျူရဲ့ footing နေပေါ့နော် footing နေ plan ကိုထွက်သွားပြီအဲ့တော့ကျွန်တော်တို့ဒါ dimension တွေတိုင်တက်ပြီးလိုက်ပေါ့နော် dimension တွေကိုတက်မယ်ဆိုရင်နော်လို့တိုက်တက်ပေါ့ဒါ6ပြီးပတ်လေအဲ6ပြီးပတ်လေ6ပြီးခွဲပြောတာဒါ9ပြီးခွဲပတ်လေအခုနပြီးခွဲပါလေ။ဒါရှိပြီးခွဲ။ခုနပြီးဒါတော့15ပြီးရှိရှိပြီးခုနပြီးရှိပြီးခွဲ။ဒီကောင်ဆိုလဲဒါအပောင်းစီရတော့မလို့ပါဘူးရှစ်ပြီးခွဲပတ်လဲဖူတင်ဖြစ်သွားမယ်ဒါ6ပြီးခွဲပတ်လဲဖူတင်ဒါ6ပြီးခွဲပတ်လဲဖူတင်မယ်ဒါလည်း10ပြီးခွဲပတ်လဲဖူတင်ခဏပြီးပေါ့ဒါကတော့ကျွန်တော် site တက်ကိုတံခွေးနဲ့တွက်ထားလို့ပေါ့နော်အဲ့တော့ကို site တက်ဆက်လိုက်တဲ့အခါမှာတံခွေးအောက်ရောက်နေတော့ပြဿနာရှိတယ် isolated တွေတောင်ရချင်မှရမှာကျွန်တော်ဒါ combine ဖူတင်တွေတောင်ဖြစ်ချင်းဖြစ်သွားနိုင်တယ်ပေါ့နော်ဒီဘက်6ပြီးအဲ့ဒီကောင်9ပြီးလောက်နဲ့ရတယ်ဒီလောက်ဆိုရင်ရှိပြီ ဆက်လက်ပြီးတော့ရှိတယ်။ chance zero နဲ့ကတ်နေတဲ့ကောင်လည်းနည်းလောကန်ရခတ်တယ်ပေါ့နော်။6ပြီးခွဲ7ပြီးခွဲနော်။ okay အဲဒါတော့တကယ်သူရနိုင်တဲ့ accuracy ရှားမဲ့ site တွေပေါ့နော်။အဲ့တော့နောက်တစ်ခါကြာရင်တော့ကျွန်တော် swing pairing capacity ကိုတထန်နဲ့တွက်မယ်တထန်နဲ့တွက်လိုက်ရင်သိကြတယ်ပြန်တော့မလုပ်ပြတော့ဘူးသိကြတယ်ဒီကောင်တွေ combine တွေဒီ isolated တွေနဲ့တော့ရချင်မှရတော့မှာဒီလားဒီ square တွေ rectangular တွေနဲ့တော့ရချင်မှရတော့မှာဒီမှာ column တိုင်း3တိုင်းရှိရင်3တိုင်းလုံးပေါင်းရင်ပေါင်းရတော့မယ်အခြေအနေဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့နောက်တစ်ခါကြာရင်ကျွန်တော် strip footing တွက်ပြမယ်ပေါ့နော် strip footing တွက်ပြမယ်အခုတင်ခန်းစာမှာတော့ဒီလောက်ပါပဲ